မင်္ဂလာပါကျွန်တော်တို့အခုဒီ AutoCAD command တွေထဲမှာနောက်ထပ်လွယ်တဲ့ကျွန်တော်တို့ command လေးတစ်ခုလေ့လာမှာဖြစ်ပါတယ်ဒီ command လေးကကျွန်တော်တို့ rectangle ဆွဲပုံဆွဲနည်းလေးကိုလေ့လာမှာဖြစ်တယ်အဲ့ဒီတော့ကျွန်တော် rectangle ဆွဲဖို့ဆိုရင်ကျွန်တော်တို့ပထမဦးဆုံးဒီကျွန်တော်တို့ command ထဲမှာပဲရိုက်မလားဒီကျွန်တော် ribbon ထဲမှာပဲဒီမောက်လေးနဲ့တွက်ခေါ်မလားပေါ့နော်ကျွန်တော် ribbon ထဲမှာပဲကျွန်တော်မောက်လေးနဲ့တွက်ခေါ်မယ်ဆိုရင်ဒီ ribbon ထဲမှာရှိတဲ့ဒီနေရာမှာ rectangle လေးရှိပါတယ်ဒီကောင်လေး click ထောက်လိုက်တာနဲ့နှစ်ခု rectangle လေးကိုကျွန်တော်တို့ပထမဦးဆုံးယူလိုက်လို့ရတယ်ယူပြီးတော့ကျွန်တော်ဆွဲမယ်ဆိုလဲဒီမှာကျွန်တော်ဆွဲလို့ရပြီအဲ့လိုမှမဟုတ်သေးဘူးကျွန်တော်တို့ဒီ command line ထဲမှာပဲ rectangle ရိုက်ရှင်နေဆိုလဲ command ရိုက်ရှင်နေဆိုလဲ RECT လို့ရိုက်လိုက်တာနဲ့အတူကောက်ရိုက်လိုက်တာနဲ့ rectangle ပေါ်လာမှာဖြစ်တယ်သို့မဟုတ် command line ထဲမှာမဟုတ်ဘဲနဲ့ဒီကျွန်တော်တို့ဒီ model ထဲမှာပဲရိုက်မယ်ဆိုလဲဒီတိုင်းလေးစာလေးရိုက်လိုက်တာနဲ့ rectangle ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်အဲဒါဆိုကျွန်တော်တို့ဒီကောင်လေးကို enter ပဲခောက် click ပဲပေးပါဒါဆိုရင်ကျွန်တော်တို့ဒီ rectangle command လေးဝင်လာပြီဖြစ်ပါတယ်ဒါကိုကျွန်တော်တို့ဒီရိုးဘာ dimension မှမထည့်ဘဲနဲ့ဆွဲခြင်းုံပဲဆွဲမယ်ဆိုရင်ကျွန်တော်တို့ဒီမှာ click လေးရှာပြီးတော့ကြိုက်တဲ့ direction ကိုကြိုက်သလိုယူပြီးတော့ဆွဲလိုက်တာနဲ့ကျွန်တော်တို့ဒီ rectangle လေးတစ်ခုထွက်လာမှာဖြစ်ပါတယ်ကျွန်တော်အဲ့လိုမှပုံပဲနဲ့ကျွန်တော်တို့ကအတိအကျဆွဲခြင်းနဲ့ကျွန်တော်တို့ဒီ dimension အတိအကျနဲ့ကျွန်တော်တို့ဘလောက်အလျားဘလောက်အနံဘလောက်ဆွဲခြင်းနဲ့ဆိုရင်အဲဆွဲဝင်ဆွဲနေလေးကိုကျွန်တော်ပြောမှာဖြစ်တယ်okay ကျွန်တော်တို့ဒီ OTD မှာကျွန်တော်ကြားဖြတ်အနေနဲ့ဒီ AutoCAD command တွေထဲမှာokay ကိုကရှေ့မှာသုံးထားတာကဒီရှေ့က command ကအခု rectangle ကိုကျွန်တော်သုံးထားတယ်အခုနောက်ထပ်ဆွဲချင်တာကလည်းဒီ rectangle ကိုပဲကျွန်တော်သုံးချင်တယ်ဆိုရင်ဒီ command line ထဲမှာ rectangle ဆိုပြီးတော့ရိုက်စရာမလိုပါဘူးမလိုဘဲနဲ့ရှေ့က command ကိုမှသုံးချင်တယ်ဆိုရင် repeat ပြန်ခေါ်ချင်တယ်ဆိုရင်ကျွန်တော် enter ပဲဖြစ်ဖြစ် space bar ပဲဖြစ်ဖြစ်ကျွန်တော်တို့ရိုက်လိုက်ပါရိုက်လိုက်တယ်ဆိုတာနဲ့ရှေ့ကcommand ကိုသူက auto ခေါ်လာမှာဖြစ်ပါတယ်အဲဒါဆိုရင်အခုကျွန်တော်ဒီနေရာလေးမှာဆွဲမယ် click လေးအရင်ထောက်လိုက်ပါเนาะကျွန်တော်တို့ dimension အတိအကျမထည့်ခင်မှာ click လေးဒီနေရာလေး click လေးထောက်လိုက်ထောက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဘာဆက်ရရမလဲဆိုတော့ကျွန်တော်တို့ shift နဲ့ F ကိုတွဲပြီးတော့နှိပ်ပါ shift နဲ့ F နဲ့ okay shift နဲ့ F ကိုတွဲပြီးနှိပ်လိုက်ပြီဆိုရင်သူကအလျား H တန်ဖိုးထည့်ဖို့အတွက်ကိုကျွန်တော်တို့ဒီမှာအကွက်လေးပေါ်နေပြီဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့ဒီ7117ဆိုတဲ့နေရာမှာကို H တန်ဖိုးအလျားဘလောက်ရိုက်ရှင်လဲပေါ့နော်ကျွန်တော်9000ရိုက်ရှင်တယ်လို့ထားပါတော့ကျွန်တော်9000ရိုက်မယ်ဆိုကျွန်တော်9000လို့ရိုက်လိုက်မယ်ရိုက်ပြီးမှကျွန်တော်တို့ Y တန်ဖိုးထည့်ဖို့အတွက်ကိုအနံတန်ဖိုးထည့်ဖို့အတွက်ကိုကော်မာလေးခံပေးလိုက်ပါကော်မာလေးရိုက်ပေးလိုက်ပါရိုက်ပေးလိုက်ပြီဆိုရင် Y တန်ဖိုးတွေကို auto ကူးသွားမှာဖြစ်ပါတယ်ဒါဆို auto ကူးသွားပါပြီဘာမှကျန်တဲ့ဟာမကြည့်ပါနဲ့ကိုဝိုင်တန်မို့ဘယ်လောက်ရိုက်မှာတော့အနံကိုက2000ရိုက်မယ်ဆိုရင်2000လို့ရိုက်လိုက်ပါရိုက်ပြီးသွားနဲ့ enter ခောက်လိုက်ပါဒါဆိုရင်တိုင်းကြည့်လိုက်ပါ H တန်မို့9000ဝိုင်တန်မို့2000ထွက်နေပါပြီဒါ dimension အတိအကျထွက်နေပါပြီဒါဆိုရင်ကျွန်တော်တို့အနေနဲ့ rectangle တွေရိုက်မယ်ဆိုရင်ဒီဆွဲမယ်ဆိုရင်ကျွန်တော်တို့ dimension အတိအကျနဲ့ဆွဲခြင်းနဲ့ဆိုရင်ကျွန်တော်တို့ရှေ့ကနေပြီးတော့ click ရှာမယ် click ရှာပြီးမှကျွန်တော်ရှေ့ကနေ add လေးကိုကျွန်တော်တို့ click ရှာမယ် click ရှာပြီးမှ shift နဲ့ add လေးကိုတွဲနေမယ်ပြီးရင်ကို H တန်မို့ထည့်ခြင်းနဲ့ဟာကို H တန်မို့1000ထည့်မယ်ဆိုရင် H တန်မို့1000ထည့်မယ် Y တန်မို့9000ထည့်မယ်ဆိုရင် Y တန်မို့9000ထည့်မယ်ပြီးရင် enter ခောက်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီအလျား1000အနံ9000ကျွန်တော်တို့ဒီ rectangle လေးတစ်ခုရရှိမှာဖြစ်ပါတယ်ဒီ rectangle တွေအကုန်လုံးကကျွန်တော်တို့ဒီ object တစ်ခုအနေနဲ့ဖြစ်နေပါတယ်အဲဒီတော့ဒီကောင်ကဆွဲလိုက်တဲ့ဟာတွေအကုန်လုံးကတစ်ဆက်တည်းဖြစ်နေမှာဖြစ်ပါတယ် object တစ်ခုအနေနဲ့သူကသတ်မှတ်လိုက်တာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီ rectangle ဆွဲပုံဆွဲနည်းလေးကိုသဘောပေါက်ပြီလို့ထင်ပါတယ်ကျွန်တော်တို့အခု polygon ရေးဆွဲတဲ့ဟာကိုလေ့လာမှာဖြစ်ပါတယ်ဒီ polygon ကျွန်တော်ဘုတ်ကန်တွေကတကယ်တမ်းကျတော့ကျွန်တော်တို့ဒီအရန်ကြီးတော့300တွေထဲမှာတော့မရှိပါဘူးဒါပေမဲ့ဆွဲဖို့ကြုံလာခဲ့တယ်ဆိုရင်ဘယ်လိုလေးတွေရေးဆွဲကြတယ်ဆိုတာလေးတွေကိုကျွန်တော်တို့အနေနဲ့လေ့လာထားသင့်ပါတယ်အဲဒါဆိုကျွန်တော်တို့ဒီ polygon ဆွဲမယ်ဆိုရင်ဒီ ribbon ထဲမှာ rectangular ရဲ့အောက်မှာကျွန်တော်တို့ဒီ polygon ဆိုတဲ့ tool လေးရှိပါတယ်သို့မဟုတ်ကျွန်တော်တို့ဒီ model ထဲမှာပဲဖြစ်ဖြစ်ဒီ command line ထဲမှာပဲဖြစ်ဖြစ်ကျွန်တော်တို့ POL ဆိုပြီးတော့ command ရိုက်လိုက်တယ်ဆိုရပါတယ်အဲဒါဆိုကျွန်တော်တို့ဒီ model ထဲမှာပဲ POL ဆိုပြီးတော့ရိုက်လိုက်ပါမယ်ရိုက်လိုက်ပြီဆိုတာနဲ့သူကဒီမှာဒီ polygon ဆိုတဲ့ကျွန်တော်တို့ command လေးတက်လာမှာဖြစ်တယ်အဲကောင်လေးကိုကျွန်တော်တို့ယူလိုက်မယ်ယူပြီးသွားပြီဆိုရင်ကျွန်တော်တို့ဆွဲကျင်တဲ့ polygon ကအနားဘယ်နှလားနဲ့ဆွဲကျင်တာလဲကျွန်တော်တို့ဒီမှာသတ်မှတ်ပေးရမှာပဲကျွန်တော်တို့ကအနားကို
ကျွန်တော်တို့ဒီ4နာ5နာ6နာပေါ့နော်ကြိုက်တဲ့လောက်ဆွဲလို့ရတယ်ဘယ်နှနာနဲ့ကျွန်တော်တို့ဆွဲမှာပဲပေါ့နော်ကျွန်တော်4နာနဲ့အထက်ဆိုရင်ကျွန်တော်တို့ကဒီ polygon လို့ခေါ်တဲ့အတွက်ကျွန်တော်တို့က4နာကနေရော4နာကနေကျွန်တော်တို့5နာကနေစဆွဲလို့ရမယ်5နာ6နာပေါ့နော်4နာလည်းဆွဲလို့ရမယ်အဲဆိုကျွန်တော်တို့ဒီမှာ5နာအနေနဲ့ကျွန်တော်ဆွဲလိုက်မယ်5နာအနေနဲ့ဆွဲမယ်ဆိုရင်5လို့ကျွန်တော်တို့ဒီရိုက်လိုက်မယ်ရိုက်ပြီးသွားရင်ကျွန်တော်တို့ under ခောက်လိုက်မယ်ခောက်ပြီးသွားပြီဆိုရင်ကျွန်တော်ဆွဲမဲ့နေရာတနေရာကိုကျွန်တော်တို့မှာ click ပေးလိုက်ပါ click ပေးပြီးသွားရင်သူကဒီမှာ option တစ်ခုထွက်လာပါ option တစ်ခုထွက်လာပါလိမ့်မယ် inscribe ဆိုတဲ့ option ရဲ့ circumscribe ဆိုတဲ့ option ရဲ့နှစ်ခုထွက်လာပါလိမ့်မယ် inscribe ဆိုတဲ့ option ကိုရွေးမယ်ဆိုရင်ဒီကောင်ကသူ့ရဲ့သတ်မှတ်ချက်ကကျွန်တော်တို့ဒီ polygon ရဲ့ဆွဲမဲ့အနားရဲ့တောင်လေးနဲ့ကျွန်တော်တို့ရဲ့ circle လေးအဲ့ polygon ရဲ့ center ပေါ့နော်အဲ့ center ကိုသူက distance သတ်မှတ်ချက်ဖြစ်ပါတယ် inscribe ကokay အဲ့ဒါဆိုရင်ကျွန်တော်တို့ဒီ inscribe ကိုအရင်ရွေးလိုက်မယ်ရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ကဘယ်လောက်ထားကျင်တာလဲပေါ့နော်ဒီတောင်လေးနဲ့ဒီ circle လေးနဲ့ဒီ center လေးနဲ့ကိုကျွန်တော်တို့ဒီ distance ဘယ်လောက်ထားပြီးဆွဲကျင်တာလဲပေါ့နော်ဥပမာကျွန်တော်က1000ထားပြီးဆွဲမယ်ဆိုရင်ကျွန်တော်1000ဆိုပြီးရိုက်လိုက်ပါမယ်1000ဆိုပြီးတော့ရိုက်လိုက်တာ ਨੇ သူကပြီးရင်ကျွန်တော် dimension လေးတိုင်းကြည့်လို့ရပါတယ်တိုင်းကြည့်လိုက်မယ်ဆိုရင်ဒီတောင်လေးနဲ့ဒီကောင်လေးကိုသူက1000လို့သူကပြောတာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့အနေနဲ့ဒီ inscribe ကိုသုံးမယ်ဆိုရင် inscribe ကိုကျွန်တော်တို့သုံးမယ်ဆိုရင်ဒီ polygon ရဲ့ center နဲ့ polygon ရဲ့ဒီတောင်အနားတောင်လေးရဲ့ဒီ dimension ကိုသူကသတ်မှတ်ပေးတာဖြစ်ပါတယ်။ Okay နောက်ထပ် polygon ထပ်ဆွဲမယ်ဆိုရင်ကျွန်တော်တို့ဒီ command line ထဲမှာခေါ်ရမလို့တော့ပါဘူး။ဒီ command ကိုပဲဆက်တိုက်သုံးမယ်ဆိုရင်ကျွန်တော် repeat သုံးမယ်ဆိုရင်ကျွန်တော်တို့ဒီ enter သို့မဟုတ်ဒီ space bar ကိုရိုက်လိုက်တာ ਨੇ သူ့ရဲ့ command ကဒီ polygon ကိုပဲပြန်ဝင်มาဖြစ်ပါတယ်။ Okay အဲ့ဒါဆိုရင်ကြိုက်တဲ့နေရာမှာ click ရှာမယ်။ Okay POLခေါ်လိုက်မယ် space bar လေးနှိုက်လိုက်မယ်နှိုက်ပြီးသွားပြီကျွန်တော်တို့ဒီမှာကျွန်တော်တို့ဒီအနားဘဏ္ဍာနဲ့ဆွဲကျင်တာဒီက6နားနဲ့ဆွဲမယ်ဆိုရင်6ကိုရိုက်လိုက်မယ်ရိုက်ပြီးသွားရင်ဆိုရင်ကြိုက်တဲ့နေရာမှာ click ရှာမယ် click ရှာပြီးတော့ဒီကကျရင် circumscribe ကိုသုံးပါမယ် circumscribe ကိုသုံးမယ်ဆိုရင် icon လေးကိုဒီအပေါ်နဲ့အောက်မှာရွေးလိုက်ပါမယ်ရွေးပြီးသွားပြီဆိုဒီကောင်ကကြတော့သူ့ရဲ့သတ်မှတ်ချက်ကဒီ center နဲ့ဒီ polygon ရဲ့ center နဲ့ polygon ရဲ့အနားပေါ့နော်ဆွဲတဲ့ site အနားတဲ့ dimension ကိုdistance ကို तू ကသတ်မှတ်ပေးတာဖြစ်ပါတယ်အဲ့သတ်မှတ်ကိုဘယ်လောက်နဲ့ထားခြင်းနေပြီးတော့ဆွဲခြင်းလဲဆိုတဲ့ဟာကို तू ကပြောတာဖြစ်ပါတယ်ဒါကိုလည်း1000နဲ့ဆွဲမယ်လို့ပဲသတ်မှတ်လိုက်မယ်ဆိုရင်1000လို့သတ်မှတ်လိုက်ပါပြီးသွားရင် home dimension လေးစစ်ကြည့်လိုက်ပါဒီ center လေးနဲ့ဒီကောင်လေးနဲ့ကိုတိုင်းကြည့်လိုက်ရင်1000ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ polygon ဆွဲပုံဆွဲနည်းအားကျွန်တော်တို့ဒီနီလန်းနှစ်ခုနဲ့ဆွဲလို့ရမှာဖြစ်ပါတယ် polygon တွေကတော့ကျွန်တော်တို့ကျွန်တော်တို့ရဲ့ကျွန်တော်တို့ဆွဲခဲ့တဲ့အထဲမှာတော့ polygon တွေကတော့သုံးတာတော့နည်းပါတယ်ကျွန်တော် rectangle တော့သုံးများတယ် polygon တော့တိတ်တော့သုံးတာနည်းတယ်ဒါပေမဲ့တချို့လိုအပ်ချက်လို့ပြဖို့လိုအပ်လာရင်တော့ဒီလိုလေးတွေဆွဲလို့ရမှာဖြစ်ပါတယ်ဒါလောက်ဆိုရင်တော့ဒီ polygon ရောကျွန်တော်တို့ဒီ rectangle ရောကိုဆွဲပုံဆွဲနည်းလေးတွေကိုနားလည်ပြီလို့ထင်ပါတယ်